ရခိုင်ပြည်နယ်မြောက်ဦးမြို့ကမ္ဘာရှည်အောင်အမွေနဲ့စည်ရင်ဝင်နိုင်ရေးအတွက်အီတလီနိုင်ငံသားပညာရှင်ရဲ့ရှေးဘေးကွင်းဆင်းမှုကရရှိခဲ့တဲ့အကြောင်းအရာတွေကိုပြည်နယ်အစိုးရစီတင်ပြဖို့ရှိနေပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့ကစပြီးတော့ကွင်းဆင်းလုပ်ငန်းစတင်ခဲ့တာဖြစ်ပြီးလက်ရှိမှာကြုံတွေ့ရတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့အစိုးရအဖွဲ့ကိုတင်ပြရမှာဖြစ်လို့လုပ်ငန်းကမပြီးပြတ်သေးဘူးလို့ရှေးအောင်သူရိသနာနဲ့အမျိုးသားပြတဲ့ဦးစည်းဌာနဒုတိယညွှန်ကြားမှုချုပ်ဦးသိန်းလွင်က YMG ကိုပြောပြတာပါ။ရအူရှေးအောင်ရည်ကျေးမှုဒေတာကိုကဘာအမွေနဲ့စည်ရင်ဝင်မဝင်ဆုံးဖြတ်ဖို့စစ်စေးအဖွဲ့တွေအားအခုနှစ်စက်တင်ဘာလနဲ့အောက်တိုဘာလအတွင်းလာရောက်ဖို့ရှိနေတာကြောင့်ရှေးပင်းလုပ်ငန်းအတွက်ရှေးအောင်သူရိသနာနဲ့အမျိုးသားပြတိုက်ဦးစီးဌာနရခိုင်သဟာယအသင်းဒေါက်တာစောမြတ်အောင်ဖောင်ဒေးရှင်းမြောက်ဦးရှင်းအောင်ဝင်းနဲ့ထိမ့်သိမ်းဆောက်ရှောက်ရေးကော်မတီရဲ့တာဝန်ရှိသူတွေနဲ့အတူမြောက်ဦးဒေသအတွက်ပူးတွဲလှုပ်ဆောင်နေတဲ့အီတလီနိုင်ငံသားပညာရှင်ကအခုလိုရှေ့ပြေးကွင်းစင်းလေ့လာမှုတွေလုပ်နေတာလို့သိရပါဗျ။ကနဦးဖွဲ့အနေနဲ့မြောက်ဦးဒေသမှာရှေ့ခေတ်ရေစင်းနီးစနစ်စာတာတွေနဲ့ပတ်သက်တာတွေဟိုက်ဒရောလစ်နစ်တွေရေကန်တွေကိုကြည့်ရှုတာပြုပြင်ထိမ့်သိမ်းတာတွေလမ်းတွေပြုပြင်ထိမ့်သိမ်းတာတွေစသဖြင့်အဲ့ဒါတွေကိုမှတ်တမ်းမှတ်ရနဲ့ပြုစုနေကြတာပါဒီရအူဒေတာဟိုရေစင်းပေါ့နော်ရှေ့ခေတ်ရေစင်းနဲ့ပတ်သက်တဲ့ဥစ္စာတွေနောက်ဟိုဟိုက်ဒရောလစ်စနစ်အဲ့ဒါကိုဆက်လက်စစ်ဆေးရောတော့ဒီကန်တွေပေါ့နော်အနုမကန်တို့လက်ဆက်ကန်တို့မှာကြည့်ပြီးတော့အဲ့မှာဒီရောဟိုကြည့်ရင်ထိနေတဲ့လုပ်ငန်းများပါဗျာ။နောက်ဟိုဟိုလမ်းများအသိမြင်လုပ်ငန်းများစသည်လုပ်ငန်းများစသည်လုပ်ငန်းများဟိုအဲ့လည်းကြည့်ကြည့်စစ်စစ်ရောဒီကောဝင်ဖို့ခံတာတော့အကျူတော်အိမ်ကြီးရှိတယ်ဗောနော်သူဟိုဟိုကမူလမဲ့လုပ်နေမှာလေအကျူတော်အိမ်ကြီးရှိမယ်နောက်တောင်းနေဖြူတာရှိတယ်ဒါရီယာဆိုတော့ဥပဒါဗောနော်ဒီဟိုပိုပရော်ပါတီလုပ်နေမှာဒါမလုပ်သေးဘူးဗောနော်ဒါတွေကိုလည်းဟိုဟိုပြည်သူတွေသိရှိအောင် awareness စုံမယ်ပေါ့ပြည်သူသိရှိအောင် awareness စုံမယ်အဲဒါမျိုးလဲကျွန်တော်ဘလို့ဥစားပေါ့နော်ဟိုရှေ့ပြောင်းသူတို့အတွက်လဲရှေ့ပြောင်းကိုလုပ်ပေးရမယ်လေသူတို့နေဖို့ထိုင်ဖို့ရတယ်လားအဲဒီကကြည့်ပြီးနော်တကယ်လို့ဒါအဲ့ဒါမျိုးလဲဌာနဆိုင်ရာဒီနဲ့ဟိုပေါင်းသက်ညီတိုင်းဆောင်ရွက်သွားမယ်ပေါ့ဌာနဆိုင်ရာကျွန်တော်တယောက်ပဲလုပ်လို့မရဘူးလေနော်သက်ဆိုင်ရာဌာနသက်ဆိုင်ရာဝန်ကြီးဌာနမှာဥစားဟိုဝန်ကြီးဌာနအနေနဲ့ပူးပေါင်းဆောင်ရွက်သွားမယ်ပေါ့နော်2023မှာဆုံးချက်မှာ2023ကျွန်တော်တို့ဇူလိုင်နောက်မှာနော်ဒီအဲ့မှာလုံးမကမ္ဘာညနေကစီးရီးမှာဆုံးခဲ့မှာဖြစ်ပြီးတယ်ဆိုအတိုင်းတာကြီးတို့ပါအောင်နဲ့ပြေးလို့ရှိသေးတယ်။အတိုင်းတာကြီးဆိုအောင်နဲ့ပြေးပြီးရောလေဒီနမရှင်းတော်ပြည်ထဲမှာရေးထားတဲ့ဟာတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးဖို့ပြီးနောက်ဒီမှာရှိတဲ့ကတ္တာတွေနဲ့ပတ်သက်လို့ဘယ်လိုဖြေရှင်းရင်ကောင်းလဲဒါမျိုးတွေတော့ရှိတယ်နော်ရခိုင်ပြည်နယ်မြောက်ဦးရှေးအောင်ရှေးကျေးမှုဒေသကပ္ပအမွေနေစရင်တင်သွင်းရေးအပိသက်အစိုးပြုလာအချောကိုပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာလ30ရက်နေ့ကလက်ရှိပြည်ထောင်နိုင်ငံတန်မတ်ကြီးမြန်မာနိုင်ငံ UNESCO ဆိုင်ရာတန်မတ်ကြီးကတဆင့်ပေးပို့ခဲ့တာပါ။ဒါမဲ့2023ခုနှစ်နှစ်လယ်ပိုင်းမှာကပ္ပအမွေနေစရင်ဝင်မယ်မဝင်ဘူးဆိုတာကို UNESCO ကဆုံးဖြတ်မှာဖြစ်ပါတယ်။မြောက်ဦးမြို့ကို AD 1430ခုနှစ်ကရခိုင်ဘရင်မင်းစောမွန်စတင်တည်ထောင်ခဲ့ပြီးတော့နှစ်ပေါင်း354နှစ်တိုင်တိုင်ရခိုင်ဘရင်အဆက်ဆက်ထီးနန်းစိုးစံအုပ်ချုပ်ခဲ့တဲ့မင်းနေပြီးတော့တခုလည်းဖြစ်ခဲ့တယ်လို့ရခိုင်သမိုင်းတွေအရသိရှိရပါတယ်ခင်ဗျာ။